ဒီနေ့မှာဆိုလို့ရှိရင်ပရိသတ်တွေအားလုံးအတွက်အင်းတဲ့ဆုံးခံနာမှာ AI ဟုတ်ပါတယ်။AIဆိုတာကလူသားတယောက်ရဲ့အုံနောက်ကိုအသုံးပြုနေတယ်လို့မျိုးစက္ကရာတွေကနေပြီးတော့အသုံးပြုနိုင်တာကို AI လို့ခေါ်တာပါ။တက်ဖို့တော့မဟုတ်ရှင်။အဲ့ဒီပုံကိုအသုံးပြီးတော့လူတယောက်ကစကားပြောနေတဲ့အသွင်မျိုးကိုဖန်တီးယူတာကလည်း AI ရဲ့နည်းပညာပါပဲ။အခုနောက်ပိုင်းထပ်မှန်ပြီးတော့ခေတ်စားလာတဲ့မောင်းသူမပါဘဲနဲ့အသုံးပြုလို့ရတယ်၊လေယာဉ်မြန်နေပြီးတော့ကားတွေနောက်တစ်ခုက ဟုတ်ပါတယ်ဒီတော့အဲ့ဒီပကြီးကိုကြီးလိုက်တဲ့အခါမှာဆိုလို့ရှိရင်လေဟိုလူဆွဲထားတာမျိုးမဟုတ်ဘဲနဲ့ AI ကဆွဲထားတာဖြစ်တဲ့အတွက်အကြည့်ဟာတမျိုးတော့ခံစားနေရတယ်ပေါ့နော်ဒီလိုလီလန်တင်ဝင်တဲ့သူတွေလည်းအများကြီးရှိတာကိုသွားပြီးတော့တွေ့ရပါတယ်ဆိုတော့ဇဂီပြောသွားတဲ့အချက်တွေထဲမှာဆိုလို့ရှိရင်လေအများကြီးပါသွားတယ်ဆိုတော့လူသားတွေဟာတစ်ချိန်မှာငါတို့တွေရှိပါဦးမလားAIကြီးကလော
AI ဟာခံစားချက်မရှိပါဘူး။သူဟာလူသားတွေကိုနားမလည်ပါဘူး။သူသိတာကသူကသူ့ကိုခိုင်းထားတဲ့အတိုင်းလုပ်မယ်ဆိုတာမျိုးကိုပဲသူသိတာဖြစ်ပါတယ်။တကယ်တော့လူသားတွေကပျော်တတ်တယ်၊ငိုတတ်တယ်၊ဝမ်းနည်းတတ်တယ်။အဲ့တော့အဲ့ဒါတွေအကုန်လုံးက AI ကမသိဘူး။မသိတော့တကယ်လို့များစက်ယုံတယုံအတွင်းမှာ AI နည်းပညာကိုအသုံးပြုပြီးတော့စက်ယုံတယုံထားမယ်ဆိုလို့ရှိရင်တော့သူ့ကိုခိုင်းထားတဲ့လုပ်ဆောင်ချက်တိုင်းပဲ AI ကလုပ်သွားမှာဖြစ်ပါတယ်။ဒီတော့တစ်ဖက်ကနေပြီးတော့ဆက်ပြတ်လာရင်လည်းသူကသိမှာမဟုတ်ဘူး။ဒီတော့အဲ့ဒီဆက်အတိုင်းပဲပေါ့နော်။အဲ့ဒီဆက်ကိုသူ့လုံးရမှာဒါပဲဖြစ်တဲ့အတွက်ဆက်ပြတ်ပြတ်မပြတ်ပြတ်သူကဒါကိုပဲဆက်ပြီးတော့လုပ်သွားမှာပါ။ဒါကြောင့်မို့လို့ဘလောက်ပဲ AI နည်းပညာထွန်းကားပါစေဆက်ရုပ်ရဲ့ဒီအုံနောက်တစ်ခုတည်းကိုထည့်ပြီးတော့မှအသုံးပြုခိုင်းထားပါစေသူ့ဘေးနားမှာလူတယောက်ရှိမနေလို့လုံးဝမရပါဘူးဒီတော့ဂျက်ကီရေအပေါ်ပြောသွားတဲ့အကြောင်းအရာတွေက weak AI နေပါအဲ့ဒါဆိုလို့ရှိရင် strong AI ကရောမရှိသေးပါဘူးAI အကြောင်းကိုတေးချလေးကြည့်လိုက်တဲ့ခါကျတော့လေသူတစ်ဖြစ်တော့ Hollywood ပေါ့ Hollywood က artist တွေဖန်တီးထားတဲ့အမှုပညာဖန်တီးမှုတွေဥမာအဆိုတော်ဆိုလဲအဆိုတော်ပေါ့ဥမာဒီလိုဖန်တီးမှုတွေလုတ်ခဲ့တဲ့အမှုပညာရှင်ကြီးတွေကွယ်လွန်သွားတဲ့အချိန်မှာနောက်ပိုင်းမှာရော AI ရဲ့နည်းပညာနဲ့ဆက်လက်ပြီးတော့သူတို့ရဲ့ဖန်တီးမှုတွေအစ်တစ်တွေထက်လာနေဦးမှာလားရှင်သန်နေဦးမှာလားပေါ့သူတို့စီမှာအဲ့ဒါအငင်းပွားစရာဖြစ်တယ် Hollywood မှာဆိုလို့ရှိရင် copyright နဲ့ပတ်သက်ပြီးတော့တယောက်ကိုတယောက်လုံးဝမထိကြဘူးအဲ့လိုအခြေအနေမျိုးပေါ့နော် AI ကြောင့်ဆက်လက်ပြီးတော့အမှုပညာဖန်တီးမှုတွေဒီတကယ် original ဟို artist ကတသက်ဒီ artist ကမရှိတော့ဘူးဆိုတဲ့အချိန်မှာတော့ဓာတ်ဆက်ပြီးရှင်းတန်းနေဦးမယ်ဆို copyright အေးအဲ့ဒါပြောတာလေဘယ်လိုမျိုးဆက်ပြီးတော့ဟိုဖြည့်ရှင်းမှလဲပေါ့နော်ဒါကလည်းတကယ်တွေးစရာပဲเนาะဟိုစုမွန်ပြောထားတဲ့ဒီထဲမှာဆိုလို့ရှင်ဒါကတချင်းဆိုတဲ့ကိစ္စပြီးတော့တရုတ်ဆောင်တွေရဲ့ရုပ်တွေကိုပြန်သုံးတဲ့ကိစ္စပဲရှိသေးတယ်။နောက်တစ်ခုက AI ကစွဲတဲ့ပကြီးဆိုပြီးတော့ပကြီးလောကကဝင်ပြီးတော့စိုးမိုးလာပြန်ရောအဲ့ဒါကိုလေးလံတင်ရောင်းနေဆိုတော့တစ်ဖက်က artist တွေဖြစ်တဲ့ပကြီးစရာတွေကပြန်တွေးတာပေါ့เนาะနောက်ပိုင်းမှာခံစားမှုရှိတဲ့အမှုပညာတွေဟာပြတ်ကွယ်သွားမှာလားတကယ်လူသားတွေကိုအကျိုးပြုဖို့အတွက်artificial intelligence ပေါ်လာတဲ့အပေါ်မှာဝမ်းသာမိတဲ့ကိုက AI ကိုပြန်ပြီးတော့ခြေဝင်မိလိမ့်မယ်လို့တခါမှမတွေးဘူးเนาะအဲဒါကတော့နည်းပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေဖြစ်ပါတယ်ရှင်အခုနောက်ပိုင်းမှာဆိုလို့ရှိရင်เนาะ AI နည်းပညာတစ်ခုဖြစ်တဲ့ဒီ ChatGPT ဆိုတာလူသုံးများပြီးတော့လူပြောများလာကြပါတယ်ဒီတော့ Jackie ChatGPT ကရောဘယ်လိုပုံစံနည်းပညာမျိုးလဲဟုတ်ကဲ့ ChatGPT ဆိုတာကတော့စကားပြောတဲ့ AI အမျိုးအစားကိုခေါ်တာပါ Facebook မှာဆိုလို့ရှိရင် Chatbot Apple မှာသုံးတဲ့ Siri Google မှာသုံးတဲ့ OK Amazon မှာဆိုလို့ရှိရင် Alexa ရှိမယ်ဒါတွေထပ်ပို့ပြီးတော့မှအစစ်မြစ်လာတဲ့နည်းပညာကိုခေါ်တာပါဘာတွေသုံးလို့ရလဲဆိုတော့သူ့ content တွေရေးခိုင်းလို့ရတယ်ပြီးလို့ရှိရင်သိချင်တာရေးမေးလို့ရတယ် email တွေရေးခိုင်းလို့ရတယ်ဘာနဲ့တူလဲဆိုတော့ကိုယ့်ရဲ့ personal assistant လိုမျိုးခိုင်းလို့ရတဲ့နည်းပညာကိုပြောတာပေါ့နော်ကိုသိချင်တဲ့အကြောင်းအရာ data တော်တော်များများကိုသူကတင်နေတာမျိုးပါကဲကောင်းလိုက်တာဒါပေမဲ့နည်းပညာအတိုင်းမှာဆိုလို့ရှိရင်အားနေချက်အားသာချက်ဆိုတာရှိတတ်ပါတယ်တူတော့သူ့မှာရောအားနေချက်တွေအနေနဲ့ဘာတွေရှိလဲဟင်ဟုတ်ကဲ့သူ့မှာအားနေချက်တွေရှိပါတယ်သူကနည်းပညာဖြစ်တဲ့အတွက်သူ့မှာရှိတဲ့ data တွေလည်းကပဲကိုယ့်ကိုပြန်ပြောနေရဖြစ်တဲ့အတွက်သုံးတဲ့သူအရန်များလာလို့ရှိရင်အဖြေတွေတူလာနိုင်ပါတယ်ဉာဏ်ရည်တို့ဖြစ်တဲ့အတွက် data တွေပေါ်မှာသာအခြေခံထားတာဖြစ်တဲ့အတွက်လူတွေရဲ့လိုအပ်ချက်အားလုံးကိုတော့လုံလုံလောက်လောက်ဖြည့်ဆည်းမပေးနိုင်ပါဘူးအရန်ကိုအခက်ခဲနေတယ်မိကုန်းနေဆိုလို့ရှိရင်သူမဖြည့်နိုင်တော့ပါဘူးကျောင်းသားတွေမှာ online စာမေးပွဲတွေမှာအစေးရတာမျိုးဝန်ထမ်းတွေကလုပ်ငန်းဝင်မှာစာပေးလောက်တာမျိုးတွေတုံးလာတဲ့အခါမှာနောက်ပိုင်းမှာတိတိတသားအဖြေတူလာတာနောက်ပြီးတော့မိကုန်းတခြားအဖြေတခြားဖြစ်လာတာမျိုးတွေပါရှိနိုင်ပါတယ်ဉာဏ်ရည်တုဆိုတာဉာဏ်ရည်တုပါပဲအဲ့ဒါကြောင့်မို့လို့လူသားတွေဖန်တီးထားတဲ့အရာဆိုတာကလူသားတွေဖန်တီးထားတာထက်ပိုပြီးတော့မှလှုပ်ဆောင်ခိုင်းလို့မရဘူးဆိုတာကိုပြောတာပေါ့နော်ဒါကတော့ဗီဒီယိုရဲ့ဂျက်ကီလေးပြောသွားတာကအားနေချက်တွေပေါ့နော်အားသာချက်အနေနဲ့ဘာတွေလဲဆိုတော့လူတွေဟာတချို့တော့အကြောင်းအရာတွေကကိုမသိတဲ့အကြောင်းအရာတွေဆိုတာရှိတတ်ပါတယ်ဒီတော့သူ့ကိုမေးလိုက်တဲ့အခါမှာထွက်လာတဲ့ data ပေါ်မှာမူတည်ပြီးတော့မှကိုရီးယားကိုရီးယား idea နဲ့ပြန်ကွညွန့်ပြီးစွတူပြုတ်လုပ်မယ်ဆိုလို့ရှိရင်တော့ကောင်းတဲ့အားသာချက်တွေအနေနဲ့ပြန်ပြီးတော့သုံးလို့ရပါတယ်နောက်တစ်ခုကကြတော့အဲဒီလိုမျိုး ChatGPT ဆိုတော့ ChatGPT လိုမျိုးအလားတူနည်းပညာတွေများထရှိသေးလားဟင်ရှိရပေါ့Google Translate ဆိုလို့ရှိရင်အလားတကံတူပေမဲ့သူ့ရဲ့လုံဆောင်ချက်ကြတော့မတူတော့ပြန်ပါဘူး Google Pen Copy.ai နောက်ပြီးတော့ Bing Chat ထပ်ပေါ်လာတာတွေကအများကြီးရှိပါသေးတယ်ဒီတော့နည်းပညာမှာဆိုလို့ရှိရင်လည်းနည်းပညာအလျောက်ပေါ့နော်အဲထပ်ထပ်ပြီးတော့မှပေါ်ပေါ်လာရဲဆိုတော့တဖြည်းဖြည်းနဲ့တော့ဒီထပ်ပေါ်တဲ့ AI နည်းပညာတစ်ခုဖြစ်လာနိုင်တယ်လို့တော့ထင်တာပဲနော်ဟုတ်ပါတယ်လူသားတွေကပို့ပြီးတော့တော်တာဖြစ်တဲ့အတွက်နည်းပညာကိုလူသားတွေကတော့ထိန်းချုပ်နေစေဖြစ်ပါတယ်ဒါပေမဲ့ weak AI ကနေ strong AI ဘက်ကိုရောက်လာဖို့တော့တဖြည်းဖြည်းနှိမ့်ဆက်လာပြီလို့ပြောလို့ရပါတယ်
Eh, as a lotion, or Ludari so in the Lumu, Pilaro, Malas, or Iaro, Tracy, Achet, or Abono. Tabby may below a chipazi, Nibina Suraga, Ludari along Penny, Tari, a chapter party. The Galumia, Nibina, a coo and Nine, Ludaria, a sar tobi or maturo, Losan Kaime, solo she in town, Nibina, Nibina Babe, Nibina, Ludaria, Chimalan, Mau, Nibina, Tancho Porta, Niarima, Ludari, Lu Aparishi, Tajamolo, so in the Amaluene, Nibina, Conjuriota. ဒီလုံနေတဲ့လုံဆောင်မှုအကုန်လုံးကိုလည်းရက်ထားရမယ်ဆိုတဲ့ဖြစ်စဉ်တစ်ခုဖြစ်ခဲ့တယ်ဆိုတော့ဟိုတကယ်လို့များစက်ရုပ်ရဲ့ခန္ဓာကိုယ်ရဲ့ဟိုတာအခုလိုမျိုးထည့်ပေးပြီးတော့သူတို့တာစတရောင်းအရင်ဖြစ်သွားပြီးတော့လူသားတွေပုံစံမျိုးကိုလုံနိုင်သွားမယ်ဆိုရင်ခွာကြီးအတွက်ချင်းချောင်းမှုများဖြစ်လာမလားဆိုတာကြီးကဒါဆိုရင်ဆိုရင်ဖြစ်လာတာပေါ့နော်အပညာရှင်တွေရေးတဲ့စောင်းမားတွ
အကြောင်းအရာလေးကိုနည်းနည်းတီးမိခောက်မိအောင်ပြီးတော့စူးစမ်းပြီးတော့တင်ဆက်ပေးလိုက်တာပေါ့နော်